ကောရင်တမပထမဆုံးလေ့ကျင့်ရေးဆင်းနေတဲ့ဒီလေးရဲ့ဒီလိုအပြုအမူတွေကြောင့်သူကမန်ယူရဲ့အနာဂတ်အသင်းခေါင်းဆောင်ဆိုပြီးပြောနေကြတယ်။မန်ချက်စတာယူနိုက်တက်နောက်ခံလူသစ်မာတီးယက်ဒီလေးဟာ2019ခုနှစ်အတွင်းကမ္ဘာထိပ်တန်းဘောလုံးစင်မြင့်ပေါ်စတင်တက်လှမ်းလာနိုင်ခဲ့တယ်လို့ဆိုရပါမယ်။2019ဩဂတ်စ်လမှာဒေးဗစ်စင်ဆန်းချက်ကတော်တင်ဟမ်ဟော့စပါအသင်းထံပြောင်းရွှေ့သွားခဲ့ပြီးနောက်ဒီလေးဟာလည်းအေဂျက်ပထမအသင်းကြီးမှာပုံမှန်ပွဲထွက်ခွင့်ရလာခဲ့ပါတယ်။အဲ့တော့2018မတ်လအတွင်းအေဂျက်အသင်းကောင်းဆောင်ဂျော့စ်ဖော်မန်ဒဏ်ရာရရှိသွားခဲ့ပြီးနောက်ဒီလစ်ဟာအေဂျက်ရဲ့အသက်ငယ်ဆုံးအသင်းကောင်းဆောင်ဖြစ်လာခဲ့ပါတယ်။အသက်ငယ်ရွယ်ပေမဲ့လည်းကစားသမားတွေကိုဦးဆောင်နိုင်စွမ်းရှိသလိုပရိသတ်တွေအပေါ်မှာလည်းဩစာလွှမ်းမိုးနိုင်ခဲ့ပါတယ်။2018-2019ရာသီအတွင်းရီယယ်မက်ဒရစ်အသင်းကိုပါဘာနေဘူးကွင်းမှာအနိုင်ယူပြီးချန်ပီယံလိဂ်ဆင်မီဖိုင်နယ်ထိတက်ရောက်နိုင်ခဲ့ခြင်းတုန်းကလည်းလော့စပီကာကြီးကင်ပြီးအသင်းပရိသတ်တွေနဲ့အတူအောင်ပွဲခံနေတဲ့ဒီလစ်ရဲ့ကြက်သိမ်းထားစရာပုံရိပ်တွေဟာအွန်လိုင်းပေါ်ပြန့်နှံ့နေခဲ့ပါသေးတယ်။ဒီလေဟာမန်ယူနိုက်တက်ကစားသမားဖြစ်လာပြီးနောက်ကာရင်တန်မှာပထမဆုံးအကြိမ်လေးကျင်ရေးဆင်းနေစဉ်အတွင်းသူ့ရဲ့ခေါင်းဆောင်မှုအရေးသွေးတွေကိုပြသခဲ့ပါတယ်။ကျွန်တော်ရင်းနေတုန်းကပဲမန်ချက်စတာယူနိုက်တက်ရဲ့တရားဝင် YouTube Channel ကနေဒီလေနဲ့မာဇာဝါရီတို့ရဲ့ပထမဆုံးလေးကျင်ရေးအစီအစဉ်ဆိုပြီးရေးသားက9မိနစ်စာဗီဒီယိုတစ်ခုဝေမျှခဲ့ပါတယ်။အဲ့ဒီမှာဒီလေဟာကြဲကြဲလောင်လောင်နဲ့ဥဆောင်ကစားနေပြီးရွန်ဒိုလို့ခေါ်တဲ့ဝိုင်းဖွဲ့ကစားချိန်မှာသူ့ရဲ့အော်ဟစ်တန်တွေကပုံမိုတည်တာလာခဲ့ပါတယ်။ဒါကြောင့် United ပြည်သူတွေကအခုလေးတင်တင်ထားတဲ့လေးကျင်ရေးဗီဒီယိုမှာဒီလေးကတော်တော်လေးကြည်ကြဲလောင်လောင်ရှိတာကိုတွေ့ရပါတယ်။တကယ့်ခေါင်းဆောင်အစ်စ်ပဲဆိုပြီးရေးသားထားပါတယ်။တချို့ကလည်းတေချာပေါ့ငါတို့ရဲ့အနာဂတ်အသင်းကောင်းဆောင်ဖြစ်မဲ့သူပဲဆိုပြီးမှတ်ချက်ပေးနေကြပါတယ်။